ုံနဲ့မတင်ငင်ရိုက်ရိုက်နေကြတဲ့အောင်ဒီကားအတွက်ကိုစိတ်ရောလူရောတအားကိုနှစ်ပြီးရောဟိုလောက်တာဆိုပြီးတော့ပေါ့စီရပထမအောင်ဆုံးပြင်ရိုက်တဲ့ကားဖြစ်မယ်ပထမအောင်ဆုံးယုံတင်တဲ့ကားလည်းဖြစ်ပထမအောင်ဆုံးပြင်ရိုက်တဲ့ကားလည်းဖြစ်မယ်ဆိုတော့အဲအရင်ကရင်ခုန်ပါရဲ့နောက်တော့ပြိသက်ဘလို့ကို respond ပေးမလဲမှတ်ချက်ပေးမလဲဆိုတာလည်းအရင်ကရင်ခုန်နေပါရဲ့မကြခင်မှာလည်းသိရမှာမို့ဆိုတော့လေအမတ်တရားကတော့အိုက်ကားရဲ့ကောင်ကတော့အမတ်တရားရဲ့အများကြီးပါပဲရှင်ဟိုကျန်းနေဆိုတာသူ character ရရောဒီကမရိုက်ခင်ကလေးကလူကြီးကနည်းနည်းပွဲစုရယ်အဲ့လိုမျိုးလေဟိုအမရဲ့ character ကစာဒီဖုန်းကြီးနဲ့ပတ်သက်ပြီးရောဟာလေးကြီးရောဟိုလူစိုးကိုကြိုက်ရတာတော့ဟိုအမတော့တိတ်ပြီးရောအရင်ဟို challenge တော့မရှိဘူးဒါပေမဲ့လို့လေဟိုဘယ်လိုပြောမလဲဖုန်းကြီးကိုကြတော့လေကို့အတွက်အရင် challenge ဖြစ်တယ်ဘာလို့ဆိုတော့ဟိုဗုဒ္ဓဘာသာမြန်မာနိုင်ငံရဲ့ဖြစ်နေတာတကြောင်ဘာသာရေးနဲ့ပတ်သက်နေတာတကြောင်ဒါပေမဲ့လို့လေဘာကိုသွားပြီးရောအမစဉ်းစားမျိုးဆိုဆရာတော်အရှင်စန္ဒတိကရဲ့သူကိုယ်တိုင်ကတရားဟောထားတာဒီဥစ္စာလူတွေရဲ့ပညာပဲဖြစ်တဲ့ကြောင့်မလို့အမကဒီချိန်မှာလူစိုးနေရဆိုလဲလူစိုးနေရဟိုဝင်ပြီးတော့အကောင်းဆုံးဒီဟာကိုပက်လက်လေးဖြည့်ပေးမယ်လို့အမစဉ်းစားပြီးတော့ရိုက်ဖြစ်တာပါရှင်ဟုတ်အဲတော့ဆရာတော်ဘာမှကြုံမပြောချင်ပါဘူးအဲ့ဒါတော့ကြည့်ပြီးရဲ့သူဟိုကြည့်ရဲ့ပြိသက်ကပို့ပြီးတော့ဟိုသူတို့လာကြည့်ပို့ပြီးတော့စိတ်လောက်ရစရာကောင်းမယ်လို့ထင်ပါတယ်ဘောက်စီကိုယ်တိုင်လည်းအဲ့လိုမျိုးသူတို့ရေခုံမှုပေးရတာကိုကြိုက်တယ်ရှင်ဟုတ်ပြိသက်လေးဘောက်စီကိုယ်စားရှိနေနေရှိရအကောင်းဆုံးကြိုးစားနေပါမယ်လို့